ခုကျွန်တော် Canadian Museum of Nature ရှိကိုရောက်နေတာအချိန်ကနေ့လယ်တနာရီလောက်ရှိပြီမနေ့ညအိတ်တာနောက်ကျသွားလို့မနေ့လည်းနေ့လယ်လောက်မှနိုးတယ်အဲ့တော့အားလုံးနောက်ကျကုန်တာပေါ့ခနေ့က weather forecast မှာသူကနှင်းကြမယ်လို့ပြောထားတော့အပြင်ဒီမှာရှောက်သွားတာအဆင်မပြေတော့ကျွန်တော်ဒီလိုပြတိုက်ကိုရောက်လာခဲ့တာဒီပြတိုက်ကဝင်ကြီးကတယောက်ကို$18ပေးရတယ်ဒါပေမဲ့ကြာသပတေးနေ့ညနေပိုင်းလောက်လာမယ်ဆိုရင်တော့ free ထင်တယ်သူကပြကန်းပေါင်း6ခုရှိတယ်အထက်3တက်ကိုဖွင့်ထားတာပေါ့တစ်ထက်စီမှာပြကန်း2ခုစီရှိတယ်ကျွန်တော်ကအစင်လိုက်ပဲသွားကြည့်ခဲ့တယ်အရင်ဆုံးကျွန်တော်ပထမတက်က fossil gallery ကိုသွားကြည့်ခဲ့တယ်သူက dinosaur ရုပ်ထုတွေအရိုးတွေကိုပြထားတာသူပြထားတာတွေကအရင်များတော့ကျွန်တော်လည်းအသေးစိတ်လိုက်ပြီးတော့မဖတ်ခဲ့ဘူးအဲ့တော့လူကိုယ်တိုင်သာရောက်သွားတာသမိုင်းကြောင်းတွေအချက်လက်တွေဘာမှတော့မသိခဲ့ဘူးပေါ့နော်ဗီဒီယိုပဲရိုက်ပြီးတော့ပြန်လာတဲ့သဘောမျိုးပေါ့အဲ့တော့သူများကိုလည်းဘယ်လိုရှင်းပြမလဲမသိဘူးပြထားတဲ့ပစ္စည်းတွေကအရင်များတော့ဒီဗီဒီယိုကနည်းနည်းလေးတော့ရှည်တယ်အဲ့တော့ကျွန်တော်မြင်ခဲ့တဲ့အတိုင်းပဲကိုကျွန်တော်ဗီဒီယိုရိုက်ခဲ့တယ်အဲ့တော့ဒီဗီဒီယိုကိုအဆုံးထိကြည့်မယ်ဆိုရင်ကျွန်တော်မြင်ခဲ့တဲ့ဟာတွေအားလုံးခုဗီဒီယိုကြည့်နေတဲ့သူလည်းအကုန်မြင်ရပါလိမ့်မယ်$18မပေးဘဲနဲ့ပြလိုက်တဲ့ရောက်သွားသလိုမျိုးပေါ့ဒီလိုပြလိုက်မျိုးတခြားမျိုးတွေမှာလည်းကျွန်တော်ရောက်ထားဘူးတော့ကျွန်တော်တို့ကတော့အထူးဆိုင်မဟုတ်ဘူးပေါ့ကျွန်တော်ရောက်ခုတဲ့ပြလိုက်တွေဆိုရင် British Columbia ပြည်နယ် Victoria မြို့က Museum တစ်ခုရှိမယ် Toronto မြို့က Museum လည်းရောက်ဘူးတယ်နောက်ပြီးတော့ Alberta က Edmonton မြို့မှာရှိတဲ့ Museum လည်းရောက်ထားဘူးတော့ဒီလိုပြလိုက်တွေကစင်တူရိုးမားတွေဖြစ်နေတာပေါ့ရောက်ဖူးတဲ့ပြလိုက်တွေအားလုံးပြထားတဲ့ပစ္စည်းတွေတော်တော်များတယ်ခုဒီ Ottawa မြို့ကြတော့နိုင်ငံရဲ့မြို့တော်ဆိုတော့ဒီကပြလိုက်ကဘာတွေပို့ပြီးတော့ထူးခြားမလဲဆိုပြီးတော့စိတ်ဝင်စားပြီးလာကြည့်တာပေါ့အပြင်မှာရာသီဥတုကအရန်အေးတော့လဲအခုလို indoor မှာလဲလို့ရတဲ့နေရာတွေရှိတော့လဲမစိုးဘူးပေါ့လူရာသီလိုချိန်မျိုးမှာကျွန်တော်ဒီမျိုးကိုလာလဲရင်တော့ကျွန်တော်ဒါမျိုးပြလိုက်မျိုးလာမကြည့်တော့အပြင်မှာပဲရှောက်သွားတော့မယ်ကျွန်တော် fossil gallery ကနေပြီးတော့ထွက်လာပြီအိမ်သာသွားရှာရင်လည်းဒီမှာအဝတ်တွေချိတ်ထားတော့ကျွန်တော်အင်ကြီးတွေများရောင်းနေရလားလို့သေချာသွားကြည့်လိုက်မှဒီမှာချိတ်ထားတဲ့အင်ကြီးတွေကဒီကိုလာလဲတဲ့သူတွေဝတ်တဲ့အနှွေးတွေအပြင်မှာအရန်အေးတော့လူတွေကအနှွေးတဲ့ထူကြီးတွေဝတ်လာတယ်အထဲထဲရောက်တော့နှွေးလာတော့အနှွေးတွေကမလိုတော့ဒီလိုနေရာမှာအနှွေးတွေချိတ်ထားလို့ရအောင်လုပ်ပေးထားတာအနှွေးတွေကိုကြုံရနေရာမှာချိတ်ထားရုံပဲဟိုလိုလုံကြုံရေးတွေလည်းမရှိဘူးလော်ကာတွေလည်းမရှိဘူးဒီတိုင်းပဲချိတ်ထားခဲ့တာဒီလိုနိုင်ငံမှာကြတော့တော်ရုံတန်ရုံမခိုးကြဘူးပေါ့နော်ခုကျွန်တော်နောက်ထပ် exhibition တစ်ခုဖြစ်တဲ့ Mammal Gallery ကိုရောက်နေတာ Mammal Gallery ဆိုတော့ဘာတွေမြင်ရမလဲဆိုရင်ဟိုလိုခန္ဓာကိုယ်မှာအမွှေးတွေရှိတဲ့အကောင်တွေနှိုးတိုက်တဲ့သတ္တဝါတွေဘယ်လိုပြောရမလဲဆိုရင်သွေးနွေးသတ္တဝါတွေပေါ့ဒီလိုပြလိုက်တွေကလူတိုင်းအတွက်တော့မဟုတ်ဘူးပေါ့နော်တချို့လူတွေအတွက်ဆိုရင်တော့ဒါအရန်ပြင်းဖို့ကောင်းပါလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းဒီလိုပြလိုက်မျိုးတွေကိုလာမှပြင်းတယ်ခုက Ottawa မျိုးကလဲစရာလည်းသိပ်မရှိဘူးအပြင်မှာလည်းရာသီဥတုကမကောင်းတော့ကြတော့ရွေးစရာမရှိလို့ဒီလိုနေရာကိုရောက်လာတဲ့သဘောမျိုးပေါ့ကျွန်တော် Mammal Gallery ကနေထွက်လာပြီဒါအစာဦးကြီးရဲ့အလဲကကဘာလုံးကြီးပါ exhibition တွေကဟိုဘက်နဲ့ဒီဘက်မျက်နှာချင်းဆိုင်ပေါ့ကျွန်တော်ကအစင်လိုက်တက်သွားတယ်ပြီးရင်အပေါ်ကနေပြီးတော့အောက်ပြန်ဆင်းမယ်ဒီအစာဦးကြီးကပြင်မှာတော့ရှေးဟောင်းအစာဦးကြီးနဲ့တူတယ်အထဲထဲမှာတော့သူကပြင်ဆင်ထားတာခင်မိတယ်
နောက်ထပ် exhibition တစ်ခုဖြစ်တဲ့ Shadow Land ဆိုတဲ့နေရာကိုရောက်လာခဲ့ပြီဒီနေရာမှာဘာတွေတွေ့ရမလဲဆိုတော့ပကြီးကားတွေရှိမယ်ပြီးတော့ကနေဒါမှာရှိတဲ့ငှက်တွေအမျိုးမျိုးပြထားတယ်ငှက်တွေစိတ်ဝင်စားတဲ့သူဆိုရင်တော့ဒီနေရာကလေ့လာစရာတွေအများကြီးရှိတာပေါ့နောက်ပြီးတော့ဒီ museum ထဲမှာအရင်တော့ဆိုရင်ကျွန်တော်သိသလောက်က butterfly garden ရှိတယ်ပြီးတော့ insect garden ဆိုပြီးတော့ရှိတယ်ခုကကိုဘေးကြောင့်မို့လို့ပိတ်ထားတယ်ထင်ပါတယ်ဒါတွေကတော့သချင်းဆိုတဲ့ငှက်ကလေးတွေပေါ့အဲ့ဒီငှက်တွေရဲ့အတန်တွေကိုကြားကျင်နေဆိုရင်အဲ့ဒီကွန်ပျူတာနဲ့ခလုတ်လေးတွေနှိပ်ပြီးတော့အတန်တွေကိုရွေးပြီးတော့နားထောင်လို့ရတယ်အပေါ်ဆုံးတက်မှာကလေးတွေပကြီးဆွဲတဲ့နေရာလုပ်ပေးထားတယ်ခုကျွန်တော်အပေါ်ဆုံးတက်မှာရောက်နေပြီတော်တော်မြင့်နေတာဆိုတော့ပတ်ဝန်းကျင်က view တွေကောင်းမြင်ရတယ်မင်းညတညလုံးနှင်းနေကြထားတော့ခေါင်မိုးတွေကအားလုံးဖွေးနေတာစတုတ်ထမြောက် exhibition အနေနဲ့ Canada Goose Arctic Gallery ကိုဝင်ကြည့်မယ်ဒီ exhibition မှာဗာတွေမြင်ရမလဲဆိုတော့ကနေဒါနိုင်ငံရဲ့အရန်အေးတဲ့နိုင်ငံရဲ့မြောက်ပိုင်းကနေတစ်လူမျိုးတွေဘယ်လိုနေထိုင်ကြစားသလဲဆိုတဲ့ဟာမျိုးကိုပြထားတာကနေဒါရဲ့မြောက်ဘက်ပိုင်းကအရန်အေးတဲ့အတွက်တခြားမျိုးတွေလောက်မဖွင့်ပြဘူးလူကြီးလည်းအရန်နေတယ်အမှနေရသူတွေတော်တော်များများက Red Indian တွေပေါ့နော် native လူမျိုးတွေများတယ်သူတို့တွေကခုချိန်ထိအမဲလိုက်တယ်ငါးဖမ်းတယ်အဲ့ဒါနဲ့ပဲသူတို့ကအတန်မူကန်ကြောင်းလုပ်ကြတာပေါ့နော်အဲ့တော့ဒီမှာဘာတွေပြထားလဲဆိုတော့သူတို့တွေငါးတွေကိုဘယ်လိုဖမ်းပြီးတော့ဘယ်လိုတွေအချောက်လန်းပြီးတော့ဘယ်လိုတွေတိုးလောင်ပြီးတော့စားရတယ်ပေါ့နော်နောက်ပြီးတော့သူတို့ဘယ်လိုအမဲလိုက်တယ်လဲအဲ့ဒီနိုင်ငံမြောက်ဖြားပိုင်းမှာရှိတဲ့တာရဲတိရစ္ဆာန်တွေအဲ့ဒါတွေကိုအဓိကထားပြီးပြထားတာဒီပြလိုက်ထဲမှာ exhibition အားလုံးပေါင်း6ခုရှိတယ်ခုနံပါတ်5ခုမြောက်အနေနဲ့ကျွန်တော် art gallery ကိုရောက်လာပါပြီဒီ gallery ကတော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်လို့ထင်တယ်ဒီမှာဖိုးတန်အကြောင်းမြတ်ရတနာတွေတွင်ထွက်ပစ္စည်းတွေပြထားတယ်ကျွန်တော်သိနားမလဲတာကဒီမှာပြထားတဲ့အကြောင်းမြတ်ရတနာတွေတွင်ထွက်ပစ္စည်းတွေကဒီကနေဒါမှာထွက်တဲ့ဟာတွေလားဒါမှမဟုတ်ကဘာရက်ကဟာတွေကိုပြထားလားကျွန်တော်သိနားမလဲဘူးဒါပေမဲ့ကျွန်တော်ထင်တာကတော့ဒီနိုင်ငံမှာထွက်တဲ့ဟာတွေပဲပြထားတာဖြစ်ဖို့များပါတယ်ဒီမှာမြင်ရတဲ့အကြောင်းမြတ်ရတနာတွေကိုကြည့်ချင်းအပြင်ဒီကနေဒါကလည်းတဘာဝတွင်ထွက်ပစ္စည်းတွေအရန်ကျွယ်ဝတဲ့နိုင်ငံတစ်ခုလို့ပြောလို့ရမှာထင်တယ်သူပြထားတဲ့ကြောက်တွေကအများကြီးပဲတချို့ဟာတွေကမီးတောင်ပေါက်ကွဲလို့ဖြစ်လာတဲ့ကြောက်တွေတို့ကြောက်ဖြစ်ရုပ်ကျွင်းတွေကဖြစ်လာတဲ့ကြောက်တွေတို့ရွှေတို့ငွေတို့ကြေးတို့ကြောက်စိမ်းတို့ရေနာပေါင်းစုံပြထားတယ်ပြထားတာတွေကအများလုံးအားကြီးလို့ဗီဒီယိုထဲမှာလာမဲ့ဟာလေးတွေပဲကျွန်တော်ရွေးပြီးတော့ဗီဒီယိုရိုက်ခဲ့တယ်ကျွန်တော်အဘာတာသွားတော့အမွန်တန်မျိုးကမြူဇီယံမှာလည်းဒီတိုင်းပဲပြထားတယ်ပုံမှန်အဖြစ်မြင်ရခဲ့တဲ့ရှားပါတဲ့အဖိုးတန်ကြောက်တုံးတွေကိုဒီမှာတနေရာထဲမှာတွေ့ရတာပေါ့နော်
ချို့ကြောက်တုံးတွေကကင်ကြီးလို့ရတယ်သူအပြင်မှာထုတ်ပေးထားတာအဲ့ကြောက်တွေကကင်ကြီးရတာအရန်ရတာရှိတယ်ကြောက်တွေကအေးပြီးတော့ချောမွတ်နေတာဒီနေရာမှာရိုက်ခဲ့တဲ့ဗီဒီယိုကလစ်တွေကတော်တော်များတယ်အဲ့တော့ဗီဒီယိုတော်တော်ရှည်သွားတယ်ဒါပေမဲ့ကိုကစိတ်ရှည်လက်ရှည်နဲ့ရိုက်ခဲ့တာဆိုတော့ဖြတ်မှာနှမျောလို့ကောင်းလို့ရရလေးတွေကိုရွေးပြီးတော့ထည့်ပေးထားတယ်ဒါပြီးရင်နောက်ထပ်သွားကြည့်စရာ exhibition တစ်ခုပဲကျန်တော့တယ်ဒီလိုပြလိုက်မျိုးကတစ်ခုချင်းစီကိုအသေးစိတ်လေးလာခြင်းနဲ့ဆိုရင်တော့တနေကုန်ချိန်ပေးရမယ်ပြလိုက်မျိုးပါဒါမှမဟုတ်ဘူးဆိုရင်လည်း2ခေါက်3ခေါက်လောက်လာပြီးတော့လေးလာမှာပေါ့နော်ကျွန်တော်တို့ဗီဒီယိုခတ်သွက်လေးရိုက်ပြီးတော့ရှောက်ကြည့်တဲ့သူတော်မှအချိန်3နာရီလောက်ပေးရတယ်
ခုနကြောက်တွေပြတာအရန်ကြာသွားလို့ပြင်းသွားပြီထင်တယ်ခုကျွန်တော်နောက်ဆုံး exhibition တစ်ခုဖြစ်တဲ့ water gallery ကိုရောက်နေပြီဒီနေရာမှာကျွန်တော်ထင်တာကတော့ကနေဒါကရေပိုင်နဲ့အတွင်းမှာတွေ့ရတဲ့သတ္တဝါတွေကိုပြထားတာဖြစ်ပါလိမ့်မယ်ဒီမှာတွေ့ခဲ့တာကတော့တချို့ဟာတွေကတော့အသက်ရှင်နေတဲ့အကောင်တွေပေါ့အများသောအားဖြင့်ကတော့အယုတ်တွေအယိုးတွေပဲပြထားတာကျွန်တော်တို့ကတော့အရင်စိတ်ဝင်စားစရာကောင်းတဲ့နေရာတော့မဟုတ်ဘူးခုဒီနေရာကြည့်ပြီးသွားရင်ပြီးပြီပေါ့နော်အဲ့တော့ဒီနေရာကိုလာတာပေးရတဲ့$18တန်လားဆိုတော့ကျွန်တော်မြင်ပြောရရင်တော့တန်တယ်လို့ထင်ပါတယ်တနေရာထဲမှာမြင်ရတဲ့ဟာတွေလေးလာစရာတွေကတော်တော်များတယ်လေဒါစိတ်ဝင်စားတဲ့သူတွေကိုပြောပြတာပေါ့နော်ကျွန်တော်တို့ကတော့တချို့နေရာတွေကပို့ပြီးတော့စိတ်ဝင်စားစရာကောင်းတယ်တချို့ဟာကျတော့ကျွန်တော်စိတ်ဝင်စားဘူးပေါ့ဒီဝင်ကြေးက$18ဆိုတာပုံမှန်ဈေးပေါ့နော်ကျွန်တော်ကတော့ចောင်းသားကက်ပြတဲ့အတွက် discount နည်းနည်းလေးတော့ရတယ်အဲ့တော့တကယ်လို့ကိုကဒီနေရာကိုရောက်ခဲ့မယ်ဆိုရင်ចောင်းသားကက်ယူလာခဲ့ပေါ့ပြရရဲ့အပြင်ဘက်မှာဇီးကွက်တို့သိန်းငှက်တို့ရှိတယ်ဆိုတော့ကျွန်တော်အပြင်ထွက်ပြီးတော့အဲ့ဒီကောင်တွေကိုသွားကြည့်လိုက်အောင်မယ်မပြန်ငင်ဆူဗီနီယာ shot ထဲကိုခဏဝင်ကြည့်လိုက်အောင်မယ်ဒါခုန art gallery မှာပြထားတဲ့ကြောက်တွေကိုဒီမှာရောင်းနေတာခုချိန်ကညနေ4 နာရီလောက်ရှိပြီထဲထဲမှာတော့နှွေးရပါတော့အပြင်ထွက်လိုက်တော့ကြတော့အပြင်မှာနင်းနေရမ်းကြတယ်ခနေ့ကကျွန်တော်အော်တိုဝါမှာနေခဲ့တဲ့4 ရက်ထဲမှာအေးဆုံးရက်ပဲကျွန်တော်မနက်စာစားပြီးတော့ထွက်လာတာနေ့လည်စာအခုထိမစားရသေးဘူးအဲ့တော့ခုနေ့လည်စာနဲ့ညစာပေါင်းစားဖို့ကျွန်တော် Chinatown ကိုသွားမလို့ခုဒီကနေအရင်ဆုံးဘတ်စကားမတိုင်အောင်ပြေးရမယ်ဘတ်စကားအရင်မဆောင်လိုက်ရလို့တော်သေးတယ်အဲ့ဒီဘတ်စကားမတိုင်ကဟိုလိုမှန်လုံးအိမ်ကြီးလို့မထားဘူးလေးတိုက်တော့ကြတော့တော်တော်အေးတာပေါ့နော်ခုကျွန်တော်ဘတ်စကားပေါ်ရောက်နေပြီအပြင်မှာနင်းကြတဲ့ပုံစံကိုကြည့်လိုက်အောင်နှင်းမုန်တိုင်းလိုပုံစံမျိုးဖြစ်နေတာတိတ်မကြောက်နင်းကြတာနည်းနည်းလေးငြိမ်သွားပြီဒီနိုင်ငံကရာသီဥတုကခံမှန်းရခက်တယ်တခါလေကျတော့နေပူနေတယ်ပြီးရင်ချက်ချင်းမိုးအုပ်သွားတယ်မိုးရွာချတယ်တခါလေကျတော့မိုးအုပ်နေတယ်ပြီးတော့နေချက်ချင်းထပူတယ်ခုကျွန်တော် Chinatown area ထဲကိုရောက်နေပြီအဲ့ဒါဘယ်ဆိုင်မှာသွားစားရမှန်းလဲသိချာမသိဘူးအဲ့တော့ Google ကနေပြီးတော့ review ကောင်းတဲ့ဆိုင်ကိုသွားမလို့ဒါလမ်းမှာတွေ့ခဲ့တာပေါ့နော်ဗုဒ္ဓဘာသာဖရားအကြောင်းအစကကျွန်တော်ညီမဘုန်းကြီးကျောင်းထင်လို့သွားကြည့်တာအဲစိတ်ဝင်စားလို့ကျွန်တော်အနီးကပ်သွားကြည့်လိုက်တော့မှဒါညီမဘုန်းကြီးကျောင်းမဟုတ်ဘူးအိန္ဒိယဘက်ကလာတဲ့ဘုန်းကြီးတွေပေါ့ဒါ Chinatown ကလမ်းတွေပေါ့နော်နင်းနေကြထားလို့လမ်းတွေကခုလိုရှုပ်ပွားနေတာချင်းက4 နာရီကျော်ပဲရှိသေးတာဆိုတော့ညစာစားဖို့တော့စောသေးတယ်ဒါပေမဲ့ကျွန်တော်ကနေ့လည်စာနဲ့ညစာပေါင်းစားမှာဆိုတော့ကိစ္စတော့မရှိပါဘူးဒီ Ottawa အိမ်လေးတွေကစောက်ထားလဲတော်တော်ကြာပြီထင်တယ်ကျွန်တော်ကရှီအောင်ဒီဇိုင်းအိမ်လေးဆိုအရန်သဘောကျတယ်အခုကျွန်တော်ဘတ်စကားဝါဆင်းပြီးတော့စားတောက်ဆိုင်ကိုလိုက်ရှာနေတာခုကျွန်တော် Ottawa Chinatown က review အရန်ကောင်းတဲ့ Chinese restaurant မှာရောက်နေတာ review ကောင်းသလားသူ့ရဲ့ဟင်းတွေကတိတ်မစွန်းကျွန်တော်ကဆက်လိုက်မှလိုက်တာပေါ့ထမင်းကြော်ရယ်ဟင်းနှစ်ခွက်ရယ်ဟင်းရည်ရယ်ကော်ပြန်ကြော်ရယ်အဲ့ဒါလူ2 ယောက်စားလို့ရတာပေါ့အဲ့ဒါ$60လောက်ပေးရတယ်ထင်တယ်အဲ့ဒါအခွန်တွေ tip တွေပါပေါင်းလိုက်တော့$80လောက်ကျသွားတာပေါ့ဗန်ကူးဗားတို့တိုရန်တိုဘက်ကတရုတ်စားတောက်ဆိုင်တွေနဲ့ရှင်လိုက်ရင်လက်ရတော့တိတ်မမိုက်ဘူး
စားတောက်ပြီးတော့အချိန်ကညနေ9 နာရီခွဲလောက်ရှိပြီပြင်မှာလုံးဝအမောင်ကျသွားပြီအော်တဝါရဲ့လူနေရက်ွက်လမ်းမကြီးကတိတ်ဆိတ်6ကက်နေတာအဲ့တော့ကဒီဇင်ဘာလဆိုတော့အိမ်ဒီမှာခရစ်စမတ်မီးတွေထွန်းထားတယ်ဒါဒီမှာတရုတ်စားတောက်ဆိုင်တွေမှာသွားစားပြီဆိုရင်ဒါလက်ဆောင်ပေးတဲ့ကိုကီးပေါ့နော်သူကဘယ်လိုပြောမလဲဒီထဲမှာထီကနန်းပါတယ်ပြီးတော့ကိုယ့်ရဲ့ fortune ပေါ့နော်အဲ့လိုပေါ့ဘယ်လိုပြောမလဲဒီမှာဆိုရင်ဘေဒင်ပေါ့နော်ကိုဘာဖြစ်မလဲဆိုတာလည်းရေးထားတယ်ဖွင့်ကြည့်အောင်ကုန်ပါပြီသူဒီမှာအထဲမှာပါတယ်ပေါ့နော်ချိုးလိုက်မယ်ဆိုတော့အထဲမှာစားပါတယ်ဒီတိုင်းကြိုက်မစားလိုက်နဲ့တော့ဒါစက်ကူကြီးပါစားမိသွားလိုက်မယ်အမှပါလဲဆိုတော့ you have an unusually magnetic personality ဘယ်လိုအဓိပ္ပာယ်ပြန်မှန်းတော့မသိတော့ဘယ်လိုပြောမလဲပုံမှန်မဟုတ်တဲ့ပေါ့နော် you have an unusually ပုံမှန်မဟုတ်တဲ့အတန်လိုက်နဲ့တူတဲ့ personality ဆိုတာကိုကြီးကိုသွေးပေါ့နော်ပြီးတော့ဒီမှာထီကနန်းက3ရယ်9ရယ်3ရယ်9ရယ်10ရယ်29ရယ်31ရယ်35ရယ်ပေါ့နော်ပြီးတော့ဒီမှာပြင်သစ်လိုပါရေးထားတယ်ကနေဒါအင်္ဂလိပ်နဲ့ပြင်သစ်နဲ့နှမျိုးလုံးသုံးတယ်ဆိုတော့เนาะဒီလိုလေးဒါလေးကတော့စားလို့ရပါတယ်စားလိုက်ပါမယ်အရင်စားလို့ကောင်းပါတယ်